KNA အတွင်ပြောင်း BGF ကိုပေးထားတဲ့စစ်လက်နက်တွေစစ်ကောင်စီပြန်တောင်းကရင်နယ်ခြားဆောင်တဲ့ BGF ကနေအတွင်ပြောင်းထားတဲ့ကရင်မျိုးသားတပ်မတော် KNA အတွက်အရင်ကထောက်ပံ့ပေးထားတဲ့စစ်လက်နက်ခဲယမ်းတွေကိုပြန်အပ်ဖို့စစ်ကောင်စီကတောင်းဆိုထားကြောင်းဧပြီလ18ရက် Time BBS သတင်းကဖော်ပြပါရယ်စစ်ကောင်စီဘက်ကနေ KNA ရဲ့အထွေထွေအတွင်းရေးမှူးဘုံမူကြီးစောချစ်သူထံကိုစလဲစီလုပြီးအဲ့ဒီလိုပြန်တောင်းထားတာလို့ဆိုပါတယ်မလိုက်နိုင်ရင်မြဝတီနဲ့ထိုင်းမြန်မာနယ်စပ်ကကာစီနိုရုံတွေကိုတိုက်ခိုက်သွားမယ်ဆိုပြီးစစ်ကောင်စီကတတိပေးထားတယ်လို့လည်းထိုင်း PBS သတင်းကဖော်ပြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဘုံမူကြီးစောချစ်သူကိုဒီနေ့တယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူးလုံခြုံရေးအရာအမည်မဖော်လိုတဲ့ကရင်ပြည်နယ်စစ်ရေးလေလာတုံးသက်သူတဦးကတော့ထိုင်းသတင်းဌာနရဲ့ဖော်ပြချက်ဟာဖြစ်နိုင်ခြေရှိတယ်လို့ပြောပါတယ်ဖြစ်နိုင်ခြေရှိပါတယ်ထိုင်းသတင်းဌာနတော်တော်များများကအချက်လက်တွေကိုအခြေပြုတဲ့နေရာမှာ95ရာခိုင်နှုန်းလောက်အတည်ပြုနိုင်မှရေးလည်ရှိတာကြောင့်အဲ့ဒီသတင်းကယုံကြည်ရလောက်တယ်လို့ယူဆပါတယ်ကာစီနိုရုံတွေကိုစစ်ကောင်စီကတိုက်ခိုက်လာရင်တော့မြို့လူထုပဲအဓိကအထိနာနိုင်တယ်လို့လည်းသူကဆိုပါတယ်အခုလိုသတင်းတွေထွက်လာပြီးနောက်အခြေအနေစောင့်ကြည့်နေရတယ်လို့မြဝတီမြို့ခံတဦးကပြောပါတယ်သတင်းတော့ကြားတယ်ရှောင်ဖို့တိမ်ဖို့ဆိုတာကကိုယ်နိုင်ငံတွင်းတော်မလွယ်လောက်ဘူးလေမဲဆောက်ကြတော့နိုင်ငံခြားသွားပြီးပိုခတ်တာပေါ့ဒါကြောင့်အခြေအနေပဲစောင့်ကြည့်နေရတယ်စစ်ကောင်စီဘက်ကလေကြောင်းနဲ့တိုက်ခိုက်လာမှာဘူးတော့စိုးရိမ်မိတယ်လို့သူကဆိုပါတယ်စစ်တပ်နဲ့နှစ်ပေါင်းများစွာလက်တွဲခဲ့တဲ့ကရင်နယ်ခြားဆောင်တဲ့ BGF ဟာစစ်ကောင်စီပေးတဲ့လစာနဲ့ရိခါတွေမယူတော့ပဲတီးခြားရက်တည်မယ်လို့2024ခုနှစ်ဖေဖော်ဝါရီလမှာကြေညာခဲ့ပြီးနောက်ပြီးခဲ့တဲ့မလဆန်းမှာကရင်မျိုးသားတပ်မတော် KNA ဖြစ်ပြောင်းလဲဖွဲ့စည်းထားတာပါ BGF ဟာတပ်နယ်၄နယ်တပ်ရင်းစဲ၃ရင်းနဲ့ဖွဲ့စည်းထားပြီးကရင်ပြည်နယ်လှိုင်းဘွဲ့ဖာပွန်းမြဝတီကြာရင်စိတ်ကြီးစတဲ့ဒေသတွေမှာအခြေစိုက်ထားပါတယ်တပ်ရင်းတရင်ကိုတပ်ဖွဲ့ဝင်956ဦးနဲ့စစ်အင်အားပြည့်ရှိတယ်လို့ BGF နဲ့နှိဆက်သူတွေကပြောပါတယ်